အားလုံးပဲမင်္ဂလာပါခင်ဗျာ Horror Entertainment Channel ကနေကြိုဆိုလိုက်ပါတယ်ဗျကျွန်တော်ခုဖတ်ပြပေးခြင်းတဲ့ဇလန်းလေးရဲ့အမည်ကတော့စာရေးသူမောင်တင်ဆန်းရေးသားသည့်ဘိုးတော်ပေနဲ့အတူပါကမ္မထမ်းဆိုတဲ့ဇလန်းလေးပဲဖြစ်ပါတယ်ခင်ဗျဇလန်းလေးကိုမစတင်ခင်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးနှိပ်သွားပေးကြဖို့တောင်းဆိုလိုက်ပါရစေခင်ဗျာဇလန်းလေးကိုစလိုက်ကြရအောင်ခင်ဗျာဆိုင်းတန်ပုံတံများသည်ပဝင်းကျင်တစ်ခုလုံးလွှမ်းခြုံလိုနေသည်ဆိုင်းတန်များနှင့်အတူတချင်းတီဆိုတန်တို့လည်းပြန့်လွှင့်နေသေးပြန်သည်ထိုဆိုင်းတန်နှင့်အတူတချင်းဆိုတန်များသည်လဲနှစီးပေါ်မှပေါ်ထွက်လာသည်ဖြစ်ပြီးလဲလန်းတစ်လျှောက်တွင်တော့လူများစီကားလိုနေသည်သူတို့သည်ဝေကောင်းစားလာများဝတ်ဆင်ထားပြီးလူတစ်ယောက်၏အကြောင်းကိုပြောနေကြသေးသည်လူများသည်ရှင်လောင်းလဲနေသည့်အလားအစီလိုက်အတန်းလိုက်သွားနေကြပြီးရှေ့ဆုံးတွင်တော့လဲဘိန်းနှစ်ဘိန်းတက်ကအလှဆင်ထားသောခေါင်းတလားကိုတင်ထားသည့်လဲအားရှေ့မှဆွဲသူဆွဲနောက်မှတွန်းသူကတွန်းနေကြသည်ထို့သို့ထူးထူးဆန်းဆန်းပြုမှုနေသည်ကအမှန်စင်စစ်အတုပချနေကြခြင်းဖြစ်သည်မိုးရိုးသူမရှိပဲစကားများသာပျော်ရွှင်စွာဖြင့်စကားများနေကြသည်လောကတွင်ရှိသောလူအများစုကတေလွန်သောအခါမှတေသူ၏ကောင်းကွက်များကိုပြောတတ်ကြသည်အသက်ရှင်စဉ်အခါကတေဆုံးသူ၏ကောင်းကွက်များကိုမေးထားကြပြီးမကောင်းပြောကြသည်သာများ၏တေသောအခါမှငိုပြီးရှင်တန်ချိန်များတွင်တော့မကြည်မဖြူဖြစ်ကြကတယောက်နှင့်တယောက်စောင်းကြမြောင်းကြရှိတတ်ကြပေသည်ယခုအတုပကိုပျော်ရွှင်စွာပို့ဆောင်နေကြသောငွေတောင်ရွာလေးတီကတခြားသောရွာများနှင့်ခြားနားနေပေလိမ့်မည်လူတယောက်သေးသည်ကိုအဘဲကြောင့်ဝမ်းနဲ့ငိုကြွေးမှုတို့တယောက်မှမရှိကြပဲအလူရှင်လောင်းလှဲ့နေတဲ့ကဲ့သို့ပျော်ရွှင်နေကြသည်။ထိုအမေးကိုမေးချင်နေသောသူတယောက်ကလူများကြားတွင်ရှိနေသေးသည်။ထိုလူမှာတခြားသူမဟုတ်အလောင်းတင်ထားသောလှဲအားတခြားသောလူငယ်များနှင့်အတူအနောက်မှတွန်းပေးနေသောပေတူးဖြစ်သည်။ပေတူးသည်သူ၏ဘေးနှင့်ရှေ့မှနေ၍အလောင်းလှဲအားတွန်းကြဆွဲကြလုပ်နေသောလူငယ်များကိုကြည့်လိုက်ရာထိုလူငယ်များသည်တယောက်နှင့်တယောက်ဆဆနောက်နောက်နှင့်ပင်ပြုံးပျော်နေကြသည်ယခုကိစ္စသည်ကတိတ်၍ထူးဆန်းမနေပေအတုပချကန်နီးမှအသင်းလှုပ်ထားသောအခေါင်းတလားထဲတွင်လှဲပြီးအသက်ကင်းမဲ့သွားသောဒေါ်သန်းမင်းနှင့်ရှင်လျင်ကျန်နာတွေသည်ကသူ့အတွက်ထူးဆန်းသည်ဟုမမြင်နိုင်တော့ပေထို့နောက်အလောင်းတင်ထားသောလှဲအားရှေ့မှဆွဲနေသောလူငယ်လူရွယ်များထဲမှတယောက်သောသူသည်ရုတ်တရက်ထအော်လိုက်သည်ရှေ့ကောင်တွေစားတော့မယ်နော်အနောက်ကကောင်တွေလည်းအသင့်ပြင်သူ့စကားဆုံးသည်နှင့်အခေါင်းတင်ထားသည့်လှဲအားအရှိမှဆွဲနေသူများသည်ရုတ်တရက်ရွာဘက်သို့ပြန်တွန်းထိုးလေ၏အနောက်မှတွန်းနေသောလူများသည်ပြန်လဲတွန်းထိုးလိုက်ရာဘူးမသိဘာမသိဖြစ်နေသောပေတူးမှလည်းအားပြု၍ပြန်တွန်းလိုက်ရလေသည်လူငယ်လူရွယ်များသည်ဝါးဖြင့်ပြုတ်လုထားသောလဲပိန်တက်အလောင်းအားရှေ့သို့လိတ်သွားလိုက်နောက်သို့ဆုတ်သွားလိုက်နှင့်ညာတန်ပေး၍တွန်းထိုးနေကြရာပုံများပင်ထောင်းထောင်းထနေသည်အတုပလိုက်ဖို့ပေးကြသူများသည်ပုံမြင်ကွင်းကိုကြည့်ပြီးလက်ခုပ်လက်ဝါးတီးကနှုံးမှလဲသူ့အပိုင်းကိုအပိုင်းခွဲ၍အားပေးနေကြသည်ငွေတောင်ရွာအရှိပိုင်းသားတွေတွန်းကြဟိနိုင်ဦးနိုင်ရမယ်နောက်ပိုင်းသားတွေနောက်ဆုတ်မနေနဲ့တွန်းဟာတွန်းထို့သို့တွန်းထိုးနေခြင်းကြောင့်အလောင်းတယ်လှဲမှဝါးချမ်းများကိုရောင်စုံစက်ကူဖြင့်အလှဆင်ထားသောအရာတို့သည်ကျင်းထိုးနေလေသည်လဲကိုတွန်းနေသောပေတူးသည်ရွာသားများကိုကြည့်ရင်းမှပျော်ရွှင်လာသည်ဖြင့်မျက်နှာမှလည်းပြုံးရလာပြီးညာတန်ပေးနေမိသည်တခြားရွာများမှဆိုလျင်ယခုလောက်ရက်သည်အတော်ရိုင်းဆိုင်သည့်လောက်ရက်ဟုမြင်ကြပြောကြမည်ဖြစ်တော်လဲယခုငွေတောင်ရွာလေးမှာဖြစ်အပြစ်ဆိုသူမြည်သူမှမရှိတဲ့အပြင်အားပေးနေကြသေးသည်ပေတို့သည်အလောင်းလှဲအားချွေးတန်ရွှဲရွှဲဖြင့်ဝင်တွန်းလိုက်ရင်ရွာအရှိမှတွန်းနေသောလူများအလဲလဲအကွဲကွဲဖြစ်အောင်တွန်းနိုင်သောအခါရွာအနောက်ပိုင်းမှသူတို့အဖွဲ့နိုင်ပြီဖြစ်ကြောင်းရွာသားများနှင့်ရွာလူကြီးမှအော်ဟစ်တတိပေးလိုက်လေသည်အနောက်ပိုင်းကနိုင်ပြီဟဲ့ကြက်ကြတော့ဟဲ့ကောင်လေရက်တော်လို့ပြောနေရလေရွာလူကြီးမှတခြားသောရွာသားများပြောနေသည်ကိုအလောင်းကစားလုံနေသောသူများမှတတိမထားမိပါပဲထက်ပြီးအပြိုင်တွန်းနေကြသည်ထိုအခါရွာလူကြီးသည်သူနှင့်မလန်းမကန့်မှရှိနေသောလူကြီးတစ်ယောက်ကိုကြည့်လိုက်ကကဲလွင်မောင်နှင့်တန်းလွင်မင်းကောင်တွေကိုထိန်းလိုက်ကြအောင်လွင်မောင်နှင့်တန်းလွင်သည်ရွာလူကြီး၏စကားဆုံးသည်နှင့်ဆိုင်းလဲအနာသွားကဝါးချိန်နှစ်ချောင်းကိုတယောက်တစ်ချောင်းယူလိုက်ပြီးအလောင်းကစားနေသောလူငယ်လူရွယ်များအနာသွားလေသည်အလောင်းတွန်းနေသောတချို့သူများသည်သူတို့နှစ်ယောက်လာသောအခါတွန်းထိုးခြင်းမပြုတော့ဘဲငြိမ်လိုက်တော်လဲအပျော်ကျူးနေသောလူငယ်များသည်ကညာတန်ပေး၍တွန်းထိုးနေစေဖြစ်၏ထိုအထက်တွင်ပျော်ပျော်နေတတ်သောပေတူးလည်းအပါအဝင်ဖြစ်သည်ရွာ၏အထာကိုနှက်နေသောပေတူးဘေးမှလူငယ်လေးသည်ပေတူးအားမျက်ရည်မျက်ချီဖြင့်ချိန်ကိုင်းပြီးသူတို့စီသို့တယောက်တိုင်ဘက်အရှိပိုင်းသားများဘက်သို့တယောက်လာနေသည်ကိုမြင်၍တတိပေးနေပေမဲ့ပေတူးနားမလဲပေထို့အတွက်မေးပြန်ငေါ်ပြလိုက်ပြီးစက်တွန်းနေလေရာသူ၏တင်ပါပေါ်သို့အရှိန်ပြင်းစွာကျလာသောကြိမ်လုံးကြောင့်
တစ်ချက်အော်ကငြိမ်သွားလိုက်ရသည်အပျော်ကျူးနေသောအလောင်းတွန်းသူများကိုကိုလွင်မောင်နှင့်ကိုတန်းလွင်မှချိန်ဖြစ်လိုက်၍ရိုက်လိုက်မှ၎င်းသားများငြိမ်သွားကြပြီးဘုံကြီးเจ้าနှင့်ကလျက်ရှိသောအလောင်းလဲအားတင်းချိုင်းစီသို့တွန်းသွားလိုက်ကြပါတော့သည်ရကမာကြီးအတွက်ဘုံကြီးတဲနှကုံတင်ဖို့လိုအပ်တယ်လို့ထင်လားရွာသားတွေမလိုပါဘူးဖေဟာမသေးခင်ကတည်းကတဲနှကုံတည်ပြီးသားပါဖေဟာကောင်းပြီရကမာကြီးရဲ့အလောင်းကိုအတုပကမ္မထန်ရှုမဲ့သူရှိရမို့မြေမြုပ်တကြိုချင်းမပြုတ်ကြသေးနဲ့ဘုံတကားတို့တင်မဖေဟာတပည့်တော်တို့လိုက်နာပါမယ်ကဲအဲ့ဒါဆိုပြန်လို့ရပြီအတုပကမ္မထန်စီးဖြန်းပြီးမှအလောင်းကိုမြင်မဲ့ဖို့ဘုံကြီးအကြောင်းကြားလိုက်မယ်လူငယ်လူရွယ်လေးတွေဒေါ်တန်းမေရဲ့ရုပ်ခန္ဓာကြီးကိုခေါင်းထဲကထုတ်ပြီးဒီရှိမှချပေးခဲ့ကြပါအောင်တင်မဖေဟာကဲအတ္တပမာဒနေတမ္မာတထေအာမဘန်းနေဘာသာများအားလုံးသည်ဆရာတော်၏ရှေ့တွင်အာမဘန်းနေခံကားတင်းချိုင်းစရက်ထဲမှထွက်ခွာသွားကြလေသည်ယခုအချိန်တွင်တော့တင်းချိုင်းစရက်ထဲတွင်ဆရာကြီးဦးကျော်လှိုင်နှင့်ကျောင်းသားသစ်ပေတူးတို့သာကြံနေခဲ့ပါသည်ဆရာတော်သည်ပေတူးအားသူ၏ရှေ့တွင်ထိုင်စေ၏ပေတူးသည်ဆရာတော်၏မျက်စောင်းတို့နေရာတွင်ထိုင်လိုက်ကာမလတ်မကန်းတွင်ရှိသောဒေါ်တန်းမေ၏ရုပ်အလောင်းကိုညွှန်ပြလိုက်ရင်းမှမိတ်တော်မူလေသည်မောင်ကျောင်းသားဖေရမောင်ကျောင်းသားဒီနေ့ညကစပြီးဒီမှာအတုပကမ္မထန်ရှုရလိမ့်မယ်တင်မတပည့်တော်ကိုဦးကြီးလည်းပြောထားပါတယ်ဖေရအတုပကမ္မထန်10ပါးထဲမှာဥဒုမာတကအတုပကမ္မထန်ကိုရှုရမယ်မောင်ကျောင်းသားရှုရဲလားရှုရဲပါတယ်ဖေရကောင်းပြီအဲ့ဒါဆိုလေတကားကြီးကြော်လိုက်တဲ့အတူမိကွက်မိရိတ်နဲ့ရေနန်းစီတွေအသင့်ပြင်ပြီးခုညအစပြီးရှုပြီးတော့ကျင်းစင်ကိုလည်းတကားကြီးကြော်လိုင်ကပဲပေးလိုက်မယ်ဘုန်းကြီးကတရားထိုင်ချိန်နီးလာပြီးမို့ကျောင်းကိုကြွလိုက်အောင်မယ်ဆရာတော်ပြန်ကြွတော့မည်ဟုမိတ်တော်ကြောင့်ဦးကျော်လိုင်နှင့်ပေတူးသည်ဆရာတော်အားချစ်ကိုဥချလိုက်ပြီးလက်အုပ်ချီထားကြလေသည်ဆရာတော်ပြန်ကြသွားသောအခါမှဦးကျော်လိုင်သည်မောင်ပေတူးကကြည့်ကစကားဆိုလိုက်လေ၏ဘလို့လဲမောင်ပေတူးငွေတောင်ရောကထူးဆန်းမနေဘူးလားထူးဆန်းတာပေါ့ဦးကြီးဟာသူတို့ကငါးပါးတီလာတော့မြဲတယ်ကွာတေမာကိုတော့မကြောက်တော့ဘူးနောက်ပြီးတေရင်လဲဝမ်းနဲ့ပူဆွေးမနေကြတော့ဘူးအပြည့်အဝတရားမရပေမဲ့ဒီတစ်ခါတေရင်ဒီတဘောကငြိမ်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့နီးပြီးဆိုပြီးဝမ်းပန်းတတလိုက်ဖို့ကြရလေသူတို့ကတရားသဘောနားလေတယ်သာပြောတာတသက်လို့လည်းမစားကြဘူးနော်မောင်ပေသူတသက်လို့စားမှတရားရတာမဟုတ်ပါဘူးကွာဒါတွေကိုနောက်ဆိုမင်းသိလာမှာပါဒီရွာမှာမုတ်ဆိုးကြီးဥကိုလေးဆိုတာရှိတယ်ဒီရွာသားတွေဘယ်လိုအသားစားတယ်ဆိုတာသိချင်ရင်အတုပကမ္မထန်ရှုပြီးရင်သူ့နောက်လိုက်ကြည့်ကွာဦးကျော်လိုင်စကားကြောင့်ပေကျူးစိတ်ဝင်စားသွားသည်အတုပကမ္မထန်ရှုပြီးပါကမုတ်ဆိုးကြီးဥကိုလေးစီတို့တွားရမည်ဟုတွေးလိုက်မိသည်သူ့အတွေ့မဆုံးခင်၌ဦးကျော်လိုင်မှအတုပကမ္မထန်ရှုရာတွင်ဆောင်းရန်ရှောင်ရန်များပြောနေ၍ပေတူးတယောက်ဂယုစိုက်ပြီးနားထောင်လိုက်ပါတော့သည်ပေတူးသည်ရွာထဲလမ်းတွင်ရေနန်းစီပလင်းလေးကင်ကလမ်းလျှောက်လိုလာနေသည်သူသည်ဦးကျော်လိုင်စီမှအတုပကမ္မထန်ရှုပုံရှုနည်းများကိုတေချာလေးလာပြီး၍လိုအပ်သောရေနံစီကိုရွာထဲမှလာယူခြင်းဖြစ်သည်သူတယောက်တည်းလမ်းလျှောက်နေစဉ်နောက်မှခေါ်တန်ကြား၍ရက်ပြီးအနောက်သို့ပြန်လှည့်ကြည့်လိုက်၏သူအားခေါ်နေသူမှာတတ်တူရွယ်သူလူငယ်လေးတစ်ယောက်ဖြစ်ပြီးလက်ထဲတွင်လည်းကျိန်တစ်ချောင်းကင်နာကဝါဖက်အုပ်ထုပ်အဝိုင်းလေးကိုစောင်းထားသည်ထိုလူငယ်သည်ပေတူးအနားရောက်သောအခါတွန်းရှင်စွာနှင့်စကားဆိုလေသည်ဟဲ့ကောင်မင်းကငါတို့အနောက်ပိုင်းသားတွေကိုအလောင်းကစားလုပ်တော့ကကူတွန်းပေးရကောင်မဟုတ်လားဟုတ်တယ်လေမင်းကဘယ်သူတော့ဟဲ့ကောင်ကမင်းကိုဦးလင်မောင်ကျိန်နဲ့စော်တော့မှမို့တတိပေးခဲ့တယ်ကောင်းလေကွာမင်းကမှမနဲ့တာဩအေးငါမှတ်မိပြီဩအေးငါမှတ်မိပြီဒါနဲ့မင်းဘယ်သွားမလို့လဲဂျင်းနန်စီသွားဝင်မှာကွာညကြတင်းချိုင်းမှာအတုပါကမ္မထန်ရှုရမယ်ဩဆရာတော်ပြောတယ်ကမ္မထန်ရှုမဲ့သူဆိုတာမင်းကိုအေးဟုတ်တယ်ငါလေးမင်းအတုပကမ္မထန်ရှုရင်ကြောက်တက်လို့တော့မရဘူးနော်မင်းပုံကြည့်ရတာမကြောက်တက်တော့ပါဘူးကွာငါတုန်းကဆိုအလောင်းကြီးကမတက်ရက်ပြီးငါရှိမှထိုင်နေရနောက်ပြီးတော့အလောင်းကောင်ကတစ်ခါအတော်လေးလှတယ်တစ်ခါကြတော့လေယွန်စရာကြီးဖြစ်သွားတာကွာပေတူအံ့ဩရပြန်သည်အတုပကမ္မထန်ဆိုသည့်အရာမှာကမ္မထန်ရှုသူထဲမှာငငယ်ရွယ်ရွယ်မှာသူတယောက်တည်းရှိမိဟုထင်ထားရယခုတော့သူထင်တကဲ့သို့မဟုတ်ပေရွယ်သူကောင်းလေးများမှာအတုပကမ္မထန်ရှုပြီးသူများဖြစ်နေလေသည်ပေတိုးသည်သူ့အားစကားဆိုနေသောလူငယ်လေးအားတစ်ချက်ကြည့်ကမင်းနာမည်ကဘယ်သူတော့ငါနာမည်ဖိုးတော်တယ်ကွမင်းနာမည်ကရောငါနာမည်ကပေတူးအေးပေတူးမင်းနောက်ဆိုပြင်းငါအိမ်ကိုလာလေပေါ့ကွာ
အေးပါကွာဒါနဲ့မင်းအိမ်ငါမသိဘူးလေမိုးဆိုးကြီးကိုလေးအိမ်လို့သာမေးလိုက်အကုန်လုံးသိရဲ့ကဲငါသွားတော့မယ်နွားတွေကြောင်းရအောင်ပါမို့အေးပါကွာငါမင်းတို့အိမ်ကိုဆက်လာခဲ့မယ်ပေတုဟန်ကြတာပဲဟုတွေးလိုက်မိသည်သူလဲဥကြော်လိုင်ပြောထားကြတဲ့ကဥကိုလေးဆိုတော့မိုးဆိုးကြီးအကြောင်းကိုစိတ်ဝင်စားနေသည်ယခုတော့ဥကိုလေးမြေးဖြစ်တော့ဖိုးတော်နဲ့တီးလိုက်ရ၍အတော်ဟန်ကြမိသည်ဟုတွေးပြီးရွာထဲသို့ရေနံစီဝဲရန်သွားလိုက်ပါလေတော့သည်တိတ်ဆိတ်ငြိမ်သက်နေသောတင်းချိုင်းဇရက်ပေါ်တွင်ပေတုတယောက်တပလင်ခွေပြီးထိုင်နေသည်သူ၏ရှေ့တွင်တော့ဒေါ်တန်းမေ၏အလောင်းတီကဆန်းဆန်းတန်တန်လှဲလျောင်းနေသည်ထိုအလောင်းကြီး၏ခေါင်းရင်းတွင်ရေနံစီမီးကွက်ထဲ့ထားသောမြင်းတလုံးထားသလိုခြေရင်းတွင်လည်းမြင်းတလုံးရှိနေသောကြောင့်အသက်ကင်းမဲ့နေသည့်အတုပကောင်ကြီးကကောင်းမွန်စွာမြင်တွေ့နေရသည်ထို့နောက်ပေတုသည်ထိုအလောင်းကောင်ကြီးကိုစူးစိုက်ကြည့်လိုနေသည်ပုံပြက်ပန်းပြက်ဖြစ်မနေသေးသောကြောင့်ပေတုအတွက်တခြားထူးထူးခြားခြားအတွေးတို့ကရှိမနေပဲဒီနေ့တော့ငါလည်းတရားမှာပါဆိုသည့်အတွေးတို့သာရှိလေသည်ထို့နောက်သပင်များဖြူနေပြီးမျက်နှာတို့မှာအိုမင်းရင်းအောင်နေသည်ကိုကြည့်ရင်အိုဒီကိုတတိပြုမိသည်တရားရခြင်းတော့မဟုတ်ပေတာမန်အသည့်လေးဖြစ်တာသိချင်းဖြစ်သည်ပထမညတွင်တော့ထူးထူးခြားခြားဘာမှမဖြစ်ပေတင်းချိုင်းဘေးမှခွေးဥတန်များနှင့်လမ်းလျှောက်တန်လိုချောင်းဟန်တန်လိုအတန်များသာကြားရ၏ထိုအနေထားသည်ကပေတုအတွက်တော့မှုเสียအနေထားမဟုတ်ပေသူသည်ဒေါ်တန်းမေရုပ်အလောင်းကြီးကိုကြည့်လိုက်ဇရက်ပေါ်လမ်းလျှောက်လိုက်နှင့်ညတကောင်ရန်အချိန်သို့ရောက်လာလေသည်ငငယ်ကလေးကတဘာဝလွန်အတွေ့အကြုံများစွာရှိသောပေတုမှာတင်းချိုင်းတွင်ယခုလိုနေရသည်မှာနားအေပါအေရှိလာသည်ဟုပင်ထင်မိသည်ဥကျော်လိုင်ပြောသောစကားများကိုအိတ်နားမလဲသောကြောင့်ဒေါ်တန်းမေရုပ်အလောင်းကြီးကိုထိုင်ကြည့်နေရင်စကားပြောချင်လာ၍အလောင်းကြီးကိုကြည့်ကာစကားဆိုလိုက်လေသည်အဖွားကတော့အေးအေးဆေးဆေးလှဲနေကျုပ်ကတော့ဒီမှာအဖွားကိုထိုင်ကြည့်နေရတယ်ဒီတညတည်းမဟုတ်ဘူးနောက်ညတွေရောကြည့်ရအောင်ပဲကျုပ်ထင်တယ်အဖွားကမသေးခင်ကထက်နည်းနည်းပိုရုပ်ဆိုးလာတယ်ဗျကျုပ်ကအချိန်တော်တော်ကြာကြည့်နေရလို့လားမသိပါဘူးပေတို့သည်သူ့ဝတီအတိုင်းအသက်ကင်းမဲ့နေသောဒေါ်တန်းမီအလောင်းကြီးကိုစကားဆိုလိုက်ချိန်အလောင်းကောင်၏မျက်နှာမှာမဲသွားသလိုဖြစ်သောကြောင့်သူမျက်လုံးတစ်ချက်ပုတ်လိုက်ကအဖွားကိုကျုပ်ကရုပ်ဆိုးတယ်လို့ပြောလို့စိတ်ဆိုးနေရလားအသက်ကြီးပြီပဲဗျာငငယ်တုန်းကဆိုရင်တော့အဖွားကကျုပ်သိချစ်ရတဲ့အမမေသူလိုလှရင်လှမှာပေါ့အခုတော့အဲ့လိုမဟုတ်တော့ဘူးလေပေတုသည်ပါဇက်မှာလွတ်ခနဲပင်မေသူ၏အကြောင်းကိုပြောလိုက်မိချိန်ရင်ဘတ်ထဲမှအနှဲငယ်အောက်လာသဖြင့်လက်နှင့်ဖိထားလိုက်ရသည့်အထိနာကျင်ရလေသည်ထို့နောက်ပေတုသည်ဒေါ်တန်းမေ၏ရုပ်အလောင်းကြီးကိုဆက်ကြည့်ပြီးသူ၏ချစ်လောက်စားသောမေသူသည်လည်းတနေ့ဒီလိုအိုးဒီလိုတေးရမှာပါလားလို့တွေးမိပြန်သောဝေဒနာတက်တာလာလေသည်အချစ်သည်ဒဏ်ရာကိုဖြစ်စေသောလက်နက်နှင့်တူ၏တတိယချင်းသည်ကထိုဒဏ်ရာကိုပတ်သောစားနှင့်တူသည်ဟုတွေးလိုက်မိသည်သူချစ်မိသွားသောကြောင့်ဒဏ်ရာရခဲ့သည်အခုတတိယမိသောကြောင့်ထိုဒဏ်ရာကိုစားနှင့်ပတ်လိုက်သလိုနာကျင်နေရပြန်သည်အလောင်းကြီးကိုသာကြည့်နေမိပြီးပေတုစိတ်ထဲမှကြပြဆက်ဆန်တွေးနေမိ၍သူ့ကိုယ်သူသဘောကျကာတစ်ချက်ပြုံးလိုက်မိသည်ထို့နောက်လင်းကျက်လည်းတွန်လာပြီးမို့အလောင်းကောင်ကြီးကိုထားခဲ့ကာကျောင်းစီသို့ပြန်လာခဲ့လိုက်ပါတော့သည်ပေတုသည်တရက်ပြီးတရက်အတုပကမ္မထန်ရှုလာရာ3ရက်မြောက်သောနေ့သို့ရောက်ရှိလာသည်ဆရာတော်ကြီးနှင့်ဦးကျော်လိုင်တို့သည်ပေတုအားကမ္မထန်ရှုသောအခါဖြစ်သည့်ပြက်သည့်အကျိုးအကြောင်းကိုအမြဲစစ်မေးလေသည်ဆရာတော်သည်သူ့အားတောင်ဝေးတစ်ချောင်းဆွန့်လိုက်ပြီးဖြစ်တဲ့ပြက်တဲ့သည်များကိုမိန့်ကြားလေ၏ရခင်ညများတွင်စိတ်လွတ်ကိုလွတ်နေခဲ့ရသလောက်ယနေ့ညတွင်တော့ပေတုထို့သို့မနေနိုင်တော့ပါအနန္တဆပြုနေပြီဖြစ်သောဒေါ်တန်းမေ၏အလောင်းကြီးသည်ဖူးရောင်ပြီးရုပ်ပြက်ဆင်းပြက်ဖြစ်စပြုလာပြီဖြစ်သည်တို့ပြင်မဲ့ပေတုသည်တမလီခွေထိုင်ရင်းဖြင့်အတုပကြီးကိုရှုနေရ၏မနစ်မြို့မတတိစရာကိုခန္ဓာရုပ်အလောင်းအတုပကြီးကိုမြင်တွေ့လာရချိန်စိတ်နှလုံးတို့သည်မရွှင်လန်းနိုင်တော့ပဲအလောင်းကောင်ကြီးကမျက်တောင်မခတ်ပဲကြည်နေမိသည်အနံ့အသက်တို့မှလည်းမကောင်းတော့၍တခြားကောင်းမွန်သောအတွေးတို့အားအာယုံလွှဲကာစိတ်ကူးရင်နိုင်ခြင်းကပြုလုပ်၍မရပဲအလောင်းကောင်ကြီးကိုသာကြံရံများထက်ပို၍တတိထားမိနေသည်ထိုင်ရသည်မှကြာ၍ညောင်းလာသောအခါဇရက်ပေါ်တွင်လမ်းလျှောက်လိုက်ပြန်ထိုင်လိုက်လုံနေရသည်ထို့နောက်ညတကောင်ရန်အချိန်တွင်တော့အလောင်းကောင်ကြီးကိုစူးစိုက်ကြည့်မိချိန်အလောင်းကြီးသည်ဥကောင်းထောင်လာပြီးပေတုကကြည်လာလေသည်ပေတုသည်သူ့မျက်လုံးမှမြင်ကျင်တာမြင်နေသည်ဟုထင်ကားအတုပကောင်ကြီးအားစကားပင်ဆိုလိုက်သေးသည်အဖွားကျုပ်လည်းညာတိုင်းအဖွားအလောင်းကြီးကိုကြည့်နေရလို့နဲ့တူတယ်မျက်လုံးတွေကမြင်ကျင်တာတွေမြင်နေရပြီသူသည်စိတ်လွတ်လက်လွတ်နှင့်ပင်ခေါင်းထောင်ကြည့်နေသောအတုပကြီးအားစက်ကြည့်နေစဉ်အလောင်းကောင်မှာခေါင်းထောင်ယုံတင်မဟုတ်ပဲထားထိုင်လာသည်ထိုအလောင်းကြီးထားထိုင်လိုက်သည်နှင့်
အပုပ်နှံတို့သည်လည်းပိုဆိုးလာ၍ပေတူးတစ်ယောက်နှာခေါင်းကိုပိတ်ထားကထိုင်နေသောအလောင်းကြီးကိုကြည့်ရင်အံ့ဩနေလေသည်ကျုပ်အမြင်မှားတာမဟုတ်ဘူးတကယ်ထားထိုင်နေရပဲအဖွားရဲ့ဝိညာဉ်ကတော့ကောင်းရဘုံဘဝမှာရောက်နေတော့ပြီဆိုတာကျုပ်သိရဲ့ငယ်ကလေးကအောက်လန်းဆရာတငယ်ချင်းနဲ့အတူနေခဲ့တာဆိုတော့ဒီလောက်ကတော့မမှုသေးဘူးဘာဆက်ဖြစ်မလဲကျုပ်ထက်ကြည့်အောင်မယ်ပေတူးသည်ကြောက်လန့်မှုကင်းစွာနှင့်ပင်သူ့ရှေ့တွင်ထိုင်ပြီးသူ့အားကြည့်နေသောအလောင်းကောင်ကြီးကိုကြည့်လို့နေလေသည်အတန်ကြာကြည့်ပြီးသောအခါအလောင်းကောင်ကြီးသည်ထိုင်နေရာမှဖြင်းချင်းစွာနှင့်မတ်တက်ရက်လာပြန်သည်ထိုအခါတွင်တော့ပေတူးသည်အနားတွင်ရှိသောတောင်ဝေးကိုလက်ကကင်ထားပြီးစကားဆိုလေသည်ဆရာတော်ကဒါတွေမြင်လို့ဒီတောင်ဝေးကိုစွန့်တာပဲကျုပ်စိတ်ကမြင်လာလားတကယ်ပဲမြင်လာလားမသိဘူးကျုံနားတိုးလာရင်တော့ဒီတောင်ဝေးနဲ့ထိုးရမှာပဲပေတူးသည်တောင်ဝေးကိုကင်ထားပြီးထိုင်နေလိုက်သည်အတူပါကောင်ကြီးမှမတ်တက်ရက်လိုက်ပြီးသူ့နားသို့တိုး၍လာနေသည်ပေတူးသည်ထိုင်နေရာမှမထပဲနားသို့ရောက်လာမှတောင်ဝေးပြေထိုးလိုက်ရာအတူပါကောင်ကြီးမှနောက်သို့လမ်းကျသွားလေသည်ထို့နောက်ပေတူးသည်ဆရာတော်မှာကြားသည့်အတိုင်းပင်အတူပါကောင်ကြီးကသူ့လှဲလျောင်းနေသည့်နေရာမရောက်မချင်းတောင်ဝေးနှင့်ထိုးပြီးချွေ့စေသည်အံ့ဩတူးဆန်းလာစွာပင်တောင်ဝေးနှင့်ထိုးလိုက်သည့်အခါတိုင်းအတူပါကြီးသည်ရွေ့သွားသည်အလောင်းကောင်ကြီးနေသားကျဖြစ်သွားသည့်အခါမှပေတူးသည်တောင်ဝေးကိုအောက်သို့ချလိုက်ပြီးထိုင်မြဲတိုင်းထိုင်နေသည်သူသည်အတုပကောင်ကြီးကိုကြည့်နေရင်းမှမနှိမ့်မြို့เสียအတုပကြီးမှာရုပ်ကြီးပင်မျက်နှာတို့သည်တင်းရင်းလာသလိုသပင်များသည်လည်းမဲနဲ့လာပြီးမိမပြိုလေးတူအိတ်နေသည့်အလားဖြစ်သွားသည်ထိုအခါမှပေတူးသည်ဆရာတော်မိတ်ကြားခဲ့သောစကားများကိုပြန်လည်ကြားရောက်လာမိသည်မောင်ကျောင်းသားအတုပကမ္မထန်ရှုရဲဆိုတဲ့နေရာမှာတမထနဲ့ဝိပဿနာဆိုပြီးနှစ်မျိုးရှိရဲ့ကွအခုမောင်ကျောင်းသားရှုရမယ်အတုပကမ္မထန်ကတမထကွအမှန်ဆိုမိမရှုရင်မိမအတုပယောက်ျားရှုမှတ်မယ်ဆိုယောက်ျားအတုပရှုရမှာအခုမောင်ကျောင်းသားကတော့မိမအတုပနဲ့ရှုရလိမ့်မယ်ရှုမှတ်တဲ့အခါအထိုက်အလျောက်ညံစင်ရလာတဲ့အချိန်မျိုးဆိုအတုပကောင်ကမတ်တက်ရက်ပြီးထလာတာတွေကြုံရလိမ့်မယ်တချို့ကတော့ဖုတ်ဝင်ရင်ဝင်မယ်ပေါ့တချို့ကတော့ကိုယ့်ရဲ့စိတ်ကပဲဖြစ်နေတာပဲဆိုတာမျိုးလည်းရှိရဲ့ဘာဖြစ်ဖြစ်ဖုန်ကြီးပေးထားတဲ့တောင်ဝင်းနဲ့ထိုးပြီးသူ့နေရာသူရောက်အောင်ထားပါဒီတစ်ခုကိုကြော်ရင်တော့မနှင်းမျိုးစရာအလောင်းကောင်ကြီးကချောမောပြီးညှစ်လို့ဖွယ်မိမအဖြစ်မောင်ကျောင်းသားမြင်ရရင်လည်းမြင်ရနိုင်တယ်အဲ့ဒါမျိုးကြုံခဲ့ရမယ်ဆိုရင်တော့ဂျာကားစိတ်ကိုချုပ်ထိန်နိုင်အောင်စူးစမ်းပြီးရောပေတူးသည်ဆရာတော်ပြောသည့်စကားများကိုပြန်ကြားရောက်နေခြင်းဖြစ်၏ထို့ကြောင့်သူ့ရှေ့တွင်လဲလျောင်းနေသောအလောင်းကောင်မှမိမချောလေးအသွင်ပြောင်းနေသည်ဟုစိတ်ထဲတွင်မှတ်ပြီးနေ၏သို့ပါတော့လည်းမျက်လုံးတွင်မြင်နေရသည်မှာအပြစ်ဆိုရက်เสียမရှိလှပချောမွန်နေပြီးကိုခန္ဓာလှပမိမချောလေးအိတ်နေသည့်တရံဖြစ်နေ၍မျက်စိအမြင်နောက်စိတ်ကိုမရောက်အောင်ထွေးတန်ရွှဲထွက်သည့်အထိဒီအရာကပုတ်တော်မီအလောင်းကောင်ဒီအရာသည်ဖူးရောင်နန်းစော်နေသောအလောင်းကောင်ဟုနှလုံးသွင်းနေရာလေးချက်တွန်သည့်အချိန်တွင်တော့ချောမောလှပသည့်မိမချောလေးတရံမှာတဖြည်းဖြည်းပျောက်ကွယ်ကမနှင်းမျိုးစေရာအလောင်းကောင်တစ်ကောင်ကြီးပြန်ဖြစ်၍သွားသည်ပေတူးတယောက်တပ်ပြင်းကိုချလိုက်ကမိအိမ်လေးကိုယူ၍ကျောင်းသို့ပြန်ခဲ့လိုက်ပါလေတော့သည်ဆရာတော်သည်ပေတူးအားအတုပကမ္မထန်ရှုရတွင်ကြုံရသည့်အဖြစ်အပျက်များကိုစစ်မေးပြီးနောက်ထပ်မရှုခိုင်းတော့ချေဒေါ်တမ်းမီပုတ်လူလူရုပ်အလောင်းကြီးကိုမြေမြုပ်တကြိုဖို့ရာအတွက်ဥကြော်လိုင်းနှင့်ပေတူးသည်ရွာသားများကိုအကြောင်းကြားလိုက်၏ရွာမှရွာလူကြီးနှင့်ရွာသားများသည်ဒေါ်တမ်းမီရုပ်အလောင်းကြီးကိုတကြိုရန်အတွက်မဆိုင်မတပင်လူစုပြီးချက်ချင်းတင်းချိုင်းသို့လိုက်လာကြသည်ထို့နောက်ပုတ်လူလူဒေါ်တမ်းမီရုပ်အလောင်းကြီးကိုအခေါင်းထဲပြန်ထည့်ကာမြေမြုပ်တကြိုလိုက်ကြသည်ရွာသားများသည်လူတွေမြုပ်သည့်အခါထုံးစံအတိုင်းပျော့ပျော့ရွှင်ရွှင်ပင်ဖြစ်၏အုပ်လို့မကိုင်းခြင်းသလိုပွားလို့မကိုင်းခြင်းသလိုအပြုတ်အမူအားမြည်သူမှမပြုတ်မူကြပဲအလောင်းအားမြေမြုပ်တကြိုလိုက်ကြသည်မြေမြုပ်ပြီးသောအခါလက်အားတန့်စင်အောင်ဆေးပြီးရွာလူကြီးမွေးထားသောမီးဖို့တွင်လက်များမီးပေးနေကြသည်ရွာလူကြီးသည်ထိုမီးဖို့ထဲသို့နတ်သားတုံးများထည့်ပြီးမီးကိုတောက်နေစေသည်ထို့နောက်ရွာသားများသည်ဇရက်ပေါ်သို့တက်လာပြီးပေတူးကိုပြုံးရွှင်စွာကြည့်ကာစကားဆိုလေသည်ကျောင်းသားရဲ့တမာရီကတော့အံ့ဩစရာပဲကျုပ်တို့ရွာသားလူငယ်တချို့ဆိုတရက်နဲ့တင်လက်လံနေသူတွေရှိရဲ့တကယ်ကိုလေးစားပါတယ်ကျုပ်တို့ကျောင်းကဆရာတော်ခေါ်ထားတဲ့ကျောင်းသားဆိုတော့ဘယ်ခေမှာလဲဒီကျောင်းသားကဆရာကြီးရဲ့တပည့်ဆိုတာဟုတ်လားဗျရွာထဲကတန်းလွင်ပြောလို့ရွာသားတယောက်ဒီဇရက်ပေါ်တွင်ထိုင်နေသောဦးကျော်လိုင်ကမေးလိုက်သည်ထိုအခါဦးကျော်လိုင်သည်တစ်ချက်ပြုံးလိုက်ပြီးဆရာတော့ဟုတ်တယ်အရင်မဟုတ်ဘူးလို့ဆိုရမှာပဲဘယ်လိုမျိုးပြောရလဲဆရာကြီးဒီလိုလေသူ့ရဲ့ဆရာအရင်ကဘိုးတော်ဆိုဗျာဘိုးတော်ဆိုဟုတ်လားအင်းနဲ့စမမှာဆရာတစုဘိုးတော်ဆိုကိုပြောရလားဟုတ်တယ်လေအင်းစမတို့နဲ့ပတ်သက်ရင်
ဝိဇ္ဇတို့လိုတတ်မှတ်ရလောက်တဲ့အထိအင်းနဲ့စမအကျော်မော်ပေါ့ဦးကျော်လိုင်းမှထိုးတို့ပြောတော့အခါရွာလူကြီးတာမကကြံတော်သူများပါအံ့ဩနေကြပြီးပေတူးအားတေချာကြည့်ကငါတူကကန်ထူးတာပဲကွာတို့ရွာကလူတော်တော်များများဘိုးတော်ဆိုတပည့်ခံကျင်နေတာမင်းကတော့တကယ်ကန်ထူးသူပဲကွာပညာကိုကောင်းကောင်းသင်ကြားလာကျုပ်ကတော့ထူးချွန်မယ်လို့မထင်ပါဘူးဗျာပေတူးဤစကားကြောင့်ရွာလူကြီးအပါအဝင်ရွာသားများပါအံ့ဩကုန်ကြလေသည်ထို့နောက်ပေတူးသည်ဆက်ပြီးစကားဆိုလေသည်ကျုပ်ကဆရာကောင်းတွေနဲ့တော့တွေ့ပါတယ်ဆရာတွေရဲ့ပညာကိုလိုက်မှတ်နိုင်လောက်အောင်အထီတော့ဉာဏ်ရည်ကမကောင်းဘူးထင်ပါတယ်ဗျာမဟုတ်တာငါတူရစူးစမ်းစမ်းပါမင်းတနေ့အောင်မြင်လာမှာပါကွာကျောင်းမှာကြာအောင်မယ်မဟုတ်လားရွာဦးမကြလာလေကွာငါတို့ဆရာတော်ကတော့ပြီးပြန်လိုက်အောင်မယ်ဟုတ်ကဲ့ဦးကြီးဗသားများသည်ဦးကျော်လိုင်းနှင့်ပေတူးကိုနှုတ်ဆက်ကကျောင်းဘက်သို့ထွက်သွားလေသည်ထို့နောက်ဦးကျော်လိုင်းသည်ဇရက်ပေါ်တွင်ထိုင်နေရာမှထားလိုက်သဖြင့်ပေတူးလည်းမတ်တက်ရက်လိုက်သည်ဦးကျော်လိုင်းသည်ဒေါ်တန်းမေကိုမြုံနှံထားသောနေရာကိုကြည့်ကာစကားဆိုလေသည်မောင်ပေတူးအမေကြီးဒေါ်တန်းမေကိုကြည့်စမ်းတည်တဲ့အချိန်ထိကိုလူတွေကိုအကျိုးပြုသွားရင်မဟုတ်လားဟုတ်ပါတယ်ဒီရွာကလူတွေကတရားမြဲတယ်ကွာမိုးဆိုးကစလို့ပေါ့ဦးကြီးမိုးဆိုးကတရားမြဲတယ်ဆိုတာဖြစ်နိုင်ပါမလားဗျာမင်းမကြခင်သိရမှာပါကွာမိုးဆိုးကငါးပါးသီလလုံတယ်လို့ပြောရင်မင်းယုံမှာမဟုတ်ဘူးမဟုတ်လားပေတူးပြန်ပြေးခြင်းမပြုတ်ပဲခေါင်းညိတ်ပြလိုက်သည်သူ၏စိတ်တွဲတင်တော့မိုးဆိုးတယောက်ကဘလို့လုံများသီလလုံနိုင်ပါမည်နည်းဟုလဲမေးခွန်းထုတ်နေသည်သူတွေးနေသည်ကိုသိနေသည်အလားဦးကျော်လိုက်မှပြုံး၍တစ်ချက်ကြည့်လိုက်ပြီးပေတူးငွေတောင်ရွာရဲ့ထူးဆန်းမှုတွေကိုမင်းအကုန်မသိသေးပါဘူးကွာအခုမင်းစိတ်ထဲဘလို့ရှိနေလဲငါ့ကိုပြောစမ်းဘာမှမဖြစ်ပါဘူးပုံမှန်ပါပဲဟုတ်လို့လားမင်းတေချာပြန်တွေးကြည့်ပါဦးတခုခုထူးနေသလားလို့ဦးကျော်လိုင်းစကားကြောင့်ပေတူးသည်ဘာတွေးရမှန်းမသိပေပြောင်းလဲခြင်းကဘာမှရှိမနေသောကြောင့်ဘာမှမဖြစ်ချင်းဟုသာဆုံးဖြတ်လိုက်ပြီးဦးကြီးပုံမှန်ပါပဲဘာမှမပြောင်းလဲသွားပါဘူးအဲ့ဒါဆိုဆရာတော်ရှုခိုင်းနဲ့အတုပါကမ္မထမ်းကအလကားလို့ပြောလိုက်တာလားကျုပ်ညံမမိတာဖြစ်မှာပါဆရာတော်ကတော့အကျိုးမရှိတာကိုကျုပ်ကိုမခိုင်းတော့ပါဘူးပေတူး၏စကားကြောင့်ဦးကျော်လိုင်းပြုံးလိုက်မိသည်ထို့နောက်ဦးကျော်လိုင်းသည်ပေတူးကိုကြည့်ကကဲမောင်ပေတူးမင်းအမေကိုတတိယလာတွေးကြည့်စမ်းကွာပေတူးသည်ဦးကျော်လိုင်း၏စကားကိုနားမလည်နိုင်စွာဖြစ်နေ၏သို့ပေမဲ့သူ့အမေအကြောင်းကိုတွေးလိုက်သောအခါမျက်ဝန်းမှမျက်ရည်တို့သည်ကြေဝဲလာပြီးမိခင်ကြီးကိုတတိယသွားမိသည်ကျုပ်အမေကိုတတိယတဲ့ဦးကြီးဟုတ်ပြီပြီးတော့မင်းချစ်ပါတယ်ဆိုရယ်ထမင်းဆိုင်ကကလေးမလေးအကြောင်းတွေးကြည့်စမ်းကွာပေတူးသည်မေသူအကြောင်းကိုတွေးလိုက်သည်သူ့စိတ်ထဲမြည်သည့်ခံစားချက်မှရှိမနေတော့ပဲရှင်ဘက်မှလည်းမအောက်တော့သလိုမျက်လုံးမှမျက်ရည်တို့သည်လည်းကြေဝဲခြင်းမရှိတော့သည်ကိုသူတတိထားမိပြီးအံ့ဩနေသည်မေသူတခြားတစ်ယောက်နဲ့တွဲနေသည်ဟုတွေးပြီးခံစားရအောင်လုပ်ကြည့်သည်မှလည်းမထူးတာမန်အနေထားသာဖြစ်နေ၍အံ့ဩနေပြီးဦးကျော်လိုင်ဟာထူးထူးဆန်းဆန်းကြည့်လိုက်ကကျုပ်သူနဲ့ပတ်သက်ပြီးဘာဝေဒနာမှမခံစားရတော့ဘူးပဲဟာကဲနောက်နေ့မိုးဆိုးကြီးဦးကိုလေးစီသွားဖို့ပြင်လိုက်တော့ဦးကျော်လိုင်သည်ထို့သို့သာပြောပြီးဂျေမောကဖြစ်မြည်သည့်စကားမှထပ်ပြီးမဆိုတော့ပဲပေတူးကိုကြောခိုင်းကဘုံကြီးကျောင်းဘက်စီသို့ထွက်သွားပါလေတော့သည်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာဘိုးတော်ဘေးနဲ့အတုပကမ္မထမ်းဆိုတဲ့ဇလန်းလေးကတော့ဒီလောက်ပါပဲခင်ဗျာဇလန်းလေးကိုအဆုံးထိနားဆင်ပေးကြတဲ့တဦးတစ်ယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဒီနေရာကနေပဲနှုတ်ခွန်းဆက်ဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ